ကျွန်တော်ဒီနေ့မှာတော့ဒီ candy bag ပေါ့နော်အဲ့အရာလေးဆွဲပြပေးမှာပါဆိုတော့အဲ့မှာ elastic ဆိုတော့ဒီပါပါတယ်နော်ဆိုတော့ဒီ model ကတော့ဒီဟိုဘက်မှာဒီ 3D Max မှာကျွန်တော်က simulation လုပ်ထားတာဖြစ်တဲ့အတွက်ကြောင့်ဆိုတော့ဒီ marvelous ဟို series ပြောနေတာဖြစ်တဲ့အတွက်ကြောင့်ဒီ file လေးကိုတော့ဒီ video ရဲ့ description မှာကျွန်တော်ပေးထားမှာပါဆိုတော့ okay ဆိုတော့ plastic bag လေးဆွဲရအောင်နော်ဆိုတော့ဒီသူ့ရဲ့ပုံစံကိုကျွန်တော်ပြောမယ်ဆိုရင်ဒီလိုဒီ bag လေးပေါ့နော်ဒီမျိုးစီးထားတဲ့ပုံစံလေးပေါ့နော်ဒီပဲကျိုးတော့မပါဘူးပေါ့နော်အဲ့လိုပုံစံလေးကိုကျွန်တော်ဆွဲပြမှာပါဆိုတော့ပထမဦးဆုံးကျွန်တော်ဒီ bag ရဲ့နော်ဒီ bag ရဲ့ဟိုတတ်မှတ်လိုက်မယ်ပေါ့နော်ဆိုတော့ရှေ့ချမ်းကို32လောက်ထားလိုက်နော်32ဆိုတော့နှစ်ချမ်းခွဲလို့ရှိရင်16ပေါ့နော်16ဒါကကို30လောက်ထားလိုက်ဆိုတော့ဒါလေးရပြီပေါ့နော် vibrate new ပေါ်လာနော်ဆိုတော့ဒီရလေးရပါပြီရပြီဆိုရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ဒီနောက်ထပ်တစ်ချမ်းပေါ့နော်နောက်ဘက်မှာရှိတဲ့တစ်ချမ်းကိုကျွန်တော်ထပ်ဆွဲမယ်အဲဆိုတော့ control C control V okay ရပြီဆိုတော့ right click flick horizontal ဆိုတာလုပ်လိုက်မယ် okay ဒီဘက်မှာသွားပြီးတော့ကျွန်တော်က C မှာဖြစ်တယ်ဆိုတော့ဒီ elastic ကကြတော့ဘယ်နေရာမှာဆိုပေါ့နော်အသုံးဝင်နေပေါ့နော်ဆိုတော့ elastic ကတုံးအများတဲ့ဟာဒီမှာပါမယ်နော်ဆိုတော့ကျွန်တော် ellipse ကိုရွေးလိုက်မယ်ဆိုတော့diameter ကို16 sorry diameter 32ပေါ့နော်32ထားလိုက်မယ်32ထားတယ်ဆိုပေမဲ့ဒီ length ရဲ့32ဆိုတော့ကျွန်တော်တို့အဲ့လိုသွားထားလို့မရဘူးပေါ့နော်နည်းနည်းပြန်လျှော့လိုက်ဆိုတော့ဒီလိုမျိုးအလျားလိုက်ကိုဘယ်လောက်ထားမလဲကျွန်တော်ကြည့်မယ်ဒီမှာအရင်ဆုံးသွားချိန်မယ်ပေါ့နော် 3D မှာသွားချိန် 3D ဘက်မှာကိုလိုချင်တဲ့အနေထားပေါ့နော်ဆိုတော့ဒီအနေထားအဆင်ပြေတယ်ပေါ့နော်ဒီလောက်ဒီအရှည်ကတော့ရပါတယ်ရှည်နည်းနည်းလေးချောင်းလိုက်ပိုကောင်းမယ်ဆိုတော့ဒီလောက်အနေထားရပြီပေါ့နော်โอเคဆိုတော့ဒီမှာ1641ဖြစ်နေတယ်ပေါ့နော်နည်းနည်းလေးထပ်ကြုံလိုက်အောင်မယ်ဆိုတော့โอเคရပြီဒီလောက်ဆိုရင်နော်ဆိုတော့32ယူထားတော့ကျွန်တော်ကဒီအတိုင်းတောင်အတိုး short adjust လုပ်မှာပေါ့နော်16ပဲထားမယ်အတိပဲထားမယ်16ကိုမှboard လောက်လိုက်မယ်ဆိုရပြီသူ့ကိုလည်းအဲ့လိုပဲ chain length ကိုboard ပေါ့နော်ဟိုဘက်နဲ့ဒီဘက်ကို chain length အောင်လုပ်မယ်16ဆိုတော့ဒီမှာနည်းနည်းလေးနည်းငယ်ပိုနေရပါတော့16ပဲပြန်ထားလိုက်ဆိုတော့ဒီဘက်တစ်ချမ်းမှန်သွားပြီပေါ့နော်ဒီ chain length တွေကိုဒီမပေါ်လို့ရှိရင်ပေါ့နော် shift z နော် shift z ကိုနှိပ်လို့ရတယ်ဆိုတော့ဆက်လက်မှတ်မယ်သူ့ကိုကျွန်တော်တို့ပြင်မယ်step ဒီကတော့တစ်ချမ်းပဲပေါ့နော်တစ်ချမ်းပဲပြင်တယ်ဆိုတော့16ဆိုပြီးတော့ကျွန်တော်ပြင်လိုက်မယ်ဒီဘက်ချမ်းအောင်ပြင်လိုက်နော်ဒါဆိုတိတ်တစ်ခုပဲကျွန်တော် right click ဒီ chain length ကိုဒီဘက်မြားကောင်းမသွားခြင်းဘူး and 16ဆိုတော့အနည်းငယ်ဒီမှာကွဲလဲနိုင်သေးတယ်ပေါ့နော် chain length ပြန်ထပ်ပြအောင်လားနော်16အဆင်ပြေလောက်ပါပြီနည်းလေးလို့သေးand ပေါ့နော် and ကိုရွေးရမှာမြားကောင်းလေးအောင်ပေါ့တော့6ဆိုတော့ point ခဏတော့ဒါဆိုရင်တော့အားလုံးအဆင်ပြေသွားပြီနော်ဆိုတော့စပြီးတော့ချုပ်ပါပေါ့နော်အောက်ကိုနည်းနည်းချဆိုတော့ okay free နဲ့ပဲချုပ်နော် free switching နဲ့ဆိုရင်ဒီဟာပို့ပြီးတော့အဆင်ပြေရလို့ view စားရပေါ့နော်ဒီကနေတော့ဒီဘက်ကိုသွားမယ်ဆိုတော့ဒီဘက်အချမ်းချုပ်ထားဖြစ်တဲ့အတွက်ကြောင့်ဒီနေရာ
ဒီနေရာလေးပေါ့နော် 3D ကနေကြည့်လိုက်ရင်ဒီနေရာနဲ့ဒီနေရာထိချော့လိုက် Okay ပြီးသွားရင်ကိုတို့ဒီနေရာကနေဒီနေရာကိုချုပ်မယ်ပြီးရင်ကိုတို့ဒီနေရာကနေဒီဘက်ကိုချုပ်မယ်ဆိုတော့ 3D မှာတစ်ချက်ကြည့်ပေါ့နော်ကိုယ့်ရဲ့ဒီပုံစံကဘယ်လိုဖြစ်နေလဲဆိုတော့ 3D မှာတစ်ချက်ကြည့်ပါတကယ်လို့အဲ့လိုမျိုးမဟုတ်ဘူးဆိုရင်မှားလိုက်ပြီပေါ့နော်ဖေးရပြီဒီတိုင်းလေးကိုကျွန်တော် space bar ခေါ်လိုက်ဆိုတော့အစင်တော့ပြည်တယ်ပေါ့နော်ဒါပေမဲ့ကြိုးစီးဖို့ဒီကကြိုးစီးဖို့အစင်ပေါ့နော်ဆိုတော့ဒီမှာဆိုရင်ကိုတို့ဒီpolygon တွေပေါ့နော် polygon တွေကိုသွားတယ်internet polygon line ကိုသွားပြီးတော့ဒါကိုချိန်လိုက်မယ်မချိန်ခင်မှာဒီလိုလုပ်မယ်ဆိုတော့ကျွန်တော်ဒီနှစ်ခုကိုပေါင်းပြလိုက် right click merge လုပ်လိုက်မယ်ဒီ point တွေပုံနေလို့ရှိရင် delete လုပ်လိုက်နော် okay ဒါဆိုရင်ဘာလုပ်လို့ရပြီလဲဆိုတော့ internet polygon line တစ်ချောင်းလောက်ပြလိုက်မယ်ဒီနားလေးလောက်မှာ okay ဒီလောက်ဆိုတော့ရပါပြီနော်ဆိုတော့အရင်ဦးဆုံးဘာလုပ်မလဲဆိုတော့ဒီဟာလေးကိုနည်းနည်းလေးအနှဲငယ်ပုံတင်နော်တင်ရင်တော့ဒီဟာလေးတွေကိုဆက်လက်မှတ်မယ်ဆိုပါစို့ဒီအပေါ်ပိုင်းကိုနည်းနည်းဆက်လက်မှတ်လိုက်နော်အပေါ်ပိုင်းကိုဆက်လက်မှတ်ပြီးတော့ကျွန်တော်နည်းလေးအပေါ်လေးနည်းနည်းတင်လိုက်နော် okay နော်တလောက်လောက်တင်လိုက် okay နည်းနည်းဟိုဆို quality ကိုလည်းနည်းနည်းလေးတင်လိုက်မယ်ဆက်လက်မှတ်ပြီးတော့10မဟုတ်8လောက်နော်တော်တော်နည်းနေဆိုတော့okay ဒီလောက်ဆိုတော့အဆင်ပြေပါ okay ရပြီဆိုရင်ကိုတို့မလုပ်တော့မယ်ဆိုစီးတော့နော်ဒီနေရာကိုကိုတို့ edit button line ကိုဆက်လက်မှတ်ပြီးတော့ elastic ကို online elastic စ online နဲ့သူစစီးနော်အဲ့မှာသူက ratio ရယ် spread နေနော်ဆိုပါတော့ဒီဟာကြီးကိုဖြတ်လိုက်တော့ဆိုတော့ sorry right click delete off ပေါ့နော် okay ဆိုတော့ space bar ခေါက်တာနော်ဆိုတော့ဒီ elastic ကိုနည်းနည်းဒီထက်ပိုလျှော့လိုက်စီးလိုက်နည်းနည်းလေးကိုတို့ခုနကတော့နည်းနည်းလေးဟိုစားပြတာcontrol ကပြန်ဟောဒီထက်ပိုပြီးတော့အပေါ်လေးနည်းနည်းတင်လိုက် okay elastic ကိုလျှော့လိုက်မယ်okay ရပြီနော်ဆိုတော့ဒီမှာဒါလေးနည်းနည်းလေးပေါက်နေတော့ဆွဲထုတ်လိုက်ပါနော်ဒီလောက်ဆိုရင်တော့အဆင်ပြေဒါပေမဲ့သူက plastic နဲ့မတူဘူးပေါ့နော်plastic နဲ့မတူရတဲ့အကြောင်းရင်းကဘာဖြစ်နေရလဲဆိုတော့ဒီအဝတ်စားလိုမျိုးဖြစ်နေတာပေါ့နော်ဒါသူရဲ့ physics ကအရာဝတ်စားပုံလိုမျိုးဖြစ်တယ်ဆိုတော့space bar ခောက်ပြီးတော့ကျွန်တော်တို့ဒီ fabric တွေကိုဝင်ပြီးတော့ဒီ fabric 2ပေါ့နော်ကျွန်တော်ကတ်ထား fabric 2ကတ်ထားဆိုတော့ fabric 2ရဲ့ဝင်ပြီးတော့ဒီအောက်ကဟာလေးကိုချိန်လိုက်မယ်ပေါ့နော်ဆိုတော့ string struct ကတော့မလိုဘူးပေါ့နော်ဒါကြီးရဆိုရင်ပွားအောင်ဆိုတော့ဒီနေရာတွေမလိုဘူးဒီကောင်းတော့ကျွန်တော်အနှဲငယ်တင်လိုက်မယ်ပေါ့နော်အနှဲငယ်တင်နည်းနည်းလေးဖြောက် okay ပြီးသွားရင်ကျွန်တော်တို့ web အဲ့မှာရပြီဒီမှာနော် web ရယ် web ရယ်နည်းငယ်ဒီမှာဒါလေးတော့လောက်ဆိုတော့ဒီလောက်ဆိုရင်တော့ဒီ back နဲ့တူပါနော်ဆိုတော့ကျန်တဲ့ဟာတော့ချိန်ပြရမှာလို့ damping intensity လို့ပါဗျာလောက် cut down လုပ်လို့ပါဆိုတော့ရပြီဆိုတော့ ਨੇ plastic ပြောင်းပေါ့နော် plastic တင်ပြောင်းဒီဟာလေးဆက်ပြောင်း okay ဒီလိုမျိုးပြောင်းတယ်နော်ခေရပြီဆိုတော့ရပြီဆိုရင်ဒီဟာကိုတို့ opacity ပေါ့နော် opacity ရှော့ချလိုက်
နော်အစင်တော့ဖြည့်ရဲ့ flag ကိုတခုခုပေးတိုင်းမယ်ပေါ့နော် on ကို offline ပြီးတော့သူ့ကိုလည်းဒါပဲပေးမယ် opacity ကို adjust လုပ်ကြည့်မယ် yes ဒီအတွင်းပိုင်းတော့မင်း okay လောက်ဆိုနေရအောင်ဒါတကယ်တမ်းဒီ runner ဒီသုံးမဲ့ engine ပေါ်မူတည်ပြီးတော့အမျိုးမျိုးပြောင်းလဲလို့ရတယ်ပေါ့နော် runner engine ပေါ်မူတည်ပြီးတော့ကိုကဒီဟာတွေကိုချိန်ရမှာပါနော်ဆိုတော့အဓိကဒီထဲမှာကို model တစ်ခုစောက်ဖို့ရအတွက်ပဲတောင်းပါနော်ဆိုတော့ okay ဒါက elastic ပေါ့နော် elastic ကဒီပိတ်စတွေပုံမှာလည်း elastic ဆိုရဟာရှိတယ်လို့ဒီမှာ elastic ဆိုရဟာရှိတယ်လို့ဒီလိုမျိုးဒီ edit line ပေါ့နော်ဒီ internet polygon line တွေမှာလည်းဒီလိုမျိုး back ဒီလိုမျိုးဒီ elastic စီးရပါတော့ဆိုတော့ light ကာတွေမှာဆိုရင်ကိုလိုစီးလို့ရတယ်ပေါ့နော်ဆိုတော့ okay ဆိုတော့ဒီလောက်နဲ့ပဲကိုလိုနားလိုက်အောင်နောက်နေ့မှတွေ့ရအောင်